UAB with you on your journey of life. မင်္ဂလာပါရှင် 70 TV ကြည့်ရှုသူပရိသတ်ကြီးအားလုံးကျမရွှင်လန်းကြပါစေ။ကျမရဲ့တမိုးလင် Talk Show အစီအစဉ်ကိုအဆက်မပြတ်အားပေးကြတဲ့ Inite Adai အားပေးကြတဲ့70ချစ်သူအပေါင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်။ဒါကြောင့်မို့လို့ကျမရဲ့ Talk Show အစီအစဉ်မှာကျမလေးစားရတဲ့ချစ်ခင်ရတဲ့ပြည်သူလူထုနိုင်ငံအကျိုးရက်ကျိုးရွာကျိုးလူမှုအကျိုးကိုတည်ပူးနေကြတဲ့အသီးသီးသောမြန်မာပြည်သူပြည်သားတွေကပြည်သူပြည်သားပညာရှင်တွေစံပြတွေ role တွေကိုကျမတို့ interview season တွေလုပ်နေတာဖြစ်ပါတယ်။ဒီတစ်ပတ်မှာလည်းပဲကျမနဲ့တွေ့ဆုံစကားပြောမဲ့ပညာရှင်ဘယ်သူလဲဆိုတာကိုပရိသတ်ကြီးသိကျင်ကြမှာဖြစ်ပါတယ်ရှင့်။ဟုတ်ကဲ့ပါရှင်။ကျမကသူပြောနေကြလက်သုံးစကားလေးတစ်ခွန်းကိုပြောလိုက်ရင်ပရိသတ်ကြီးသိသွားပါလိမ့်မယ်။ကျမ်းမာတော်မူကြပါစားခင်ဗျာ။ဟုတ်ကဲ့ပါရှင်။မိုးလီဝတ္တပညာရှင်ဆရာကြီးဦးထွန်းလွင်မယ်ဖြစ်ပါတယ်ရှင်။ဆရာကြီးမင်္ဂလာပါရှင်။မင်္ဂလာပါမမူရဲ့။တွေ့ရတာအယံဝန်းတာတာပဲဆရာကြီး။တော့လည်းအယံဝန်းတာတယ်မတွေ့တာလည်းကြာပြီ။မတွေ့တာကြာပြီ။ဆရာကြီးကိုတွေ့တိုင်းမမူကဆရာကြီးမိုးလီဝတ္တသတင်းလေးတပုတ်လောက်ပေးကြညာပါနော်လို့အမြဲခွင့်တော်ဆရာကြီးကလည်းအမြဲခွင့်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ဟုတ်ပါတယ်ခင်ဗျဒါပေမဲ့ကျမမိုးလီဝတ္တသတင်းကြညာဖို့အစင်းနေဖြစ်တဲ့အချိန်ကြတော့ဆရာကြီးကဟုတ်တယ်ဌာနမှာမရှိတော့ရှိတော့ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါရှင်ဒါဆိုရင်ဆရာကြီးဒီအကြောင်းအချင်းရလေးနဲ့ပဲဆက်လင်းပြီးတော့ဆရာကြီးဌာနမှာတာဝန်ထမ်းဆောင်ပြခဲ့ပုံလေးကနေစပြီးပြောပြပါဦးမျက်ရည်တော့ခိုင်ပါတယ်နော်မျက်ရည်လွယ်တယ်ဆရာကြီးငိုစရာရှိငိုချလိုက်ပါကျွန်တော်ကမိုးလီဝတ္တဌာနကိုဝင်တာတော်တော်စောပါတယ်ဟုတ်ကဲ့စောတယ်ဆိုတာနေ့အဖြစ်နဲ့စောတယ်တက်အဖြစ်နဲ့တော့မြင်ပါတယ်ကျွန်တော်စောင့်ဝင်တဲ့ date က1965မေလ3ရက်ပေါ့ဩမမိုးတော့မမွေးသေးဘူးဟုတ်ကဲ့ခင်ဗျာကျွန်တော်အသက်18နှစ်4လပဲရှိသေးတယ်အဲ့တော့အဲ့ဒီညက65ကကျွန်တော်ဆင်လန်းဖြည့်တဲ့နှစ်ပေါ့ဟုတ်ကဲ့ရှင်ဆင်လန်းက March မှာဖြည့်လိုက်တာပေါ့အဲ့တော့ဖြည့်ပြီးခြင်းအလုပ်ရှာတော့မိုးလီဝတ္တမှာအလုပ်ရတာမေလမှာနှစ်လတော့ပဲခြားပါတယ်ဟုတ်ကဲ့ပါဆရာဆိုတော့အလုပ်ဝင်လုပ်ဖြစ်တာပေါ့လေအောင်စင်းတောင်ကျွန်တော်မဆောင်တော့ပါဘူးအဲ့တော့ငွေရွယ်နဲ့ဝင်လုပ်ရတယ်ဆိုတော့ဟိုအိမ်ရဲ့စီးပွားရေးအရာပေါ့လေဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဒါဆိုမိုးလီဝတ္တဌာနဘက်ကကျင်းတော့တကယ် young blood ပေါ့တကယ် yes အဲ့တော့ youngest blood ပေါ့နော်ဆရာကြီးဟုတ်ကဲ့အဲ့တော့မူလီဝတ္တဌာနမှာဝင်လုပ်ဖြစ်သွားတယ်ဆိုတာကဆရာကြီးအိမ်ရဲ့စီးပွားရေးအခြေအနေကြောင့်လည်းဖြစ်တယ်လို့ဆယ်နှစ်အောင်ပြီးချင်းအလုပ်ရှာတယ်ဖြစ်တယ်ဆရာကြီးရဲ့ဝါဒနာလည်းပါအောင်မှာပေါ့မဟုတ်မပါဘူးအဲ့ဒီစကားကိုကျွန်တော်ပြောချင်တယ်ကျွန်တော်ကအလုပ်ကအရင်ရှာတာဝါဒနာနောက်မှာပါတာဩဟုတ်ကဲ့အဲ့တော့ကတော့ရည်ရွယ်ချက်ကတခုပဲရရအလုပ်လုပ်မှာပဲဟုတ်ကဲ့ပါပြောရရင်တော့ပွင့်လင်းပြောရင်တော့မိသားစုစာဝတ်နေရေးခက်ခဲလို့ကျွန်တော်ဝင်လုပ်တာအလုပ်ဝင်လုပ်တာဟုတ်ကဲ့တော့ကျွန်တော်မိသားစုကလည်းအချိန်မှာကျွန်တော်အဖေနဲ့မိရနဲ့ဟို꽌꽌သွားတဲ့အချိန်ဟုတ်ကဲ့ကျွန်တော်မိတယောက်တည်းကျွန်တော်တို့ညီကိုညောက်ရှိတာဟုတ်ကဲ့နောက်ထားတဲ့ကျောင်းကလည်းမစ်ရှင်ကျောင်းဆိုတော့ကျောင်းသားကလည်းတယောက်15ချက်ပါပဲဒါပေမဲ့တယောက်30ကိုကျွန်တော်မိရ9တန်းလောက်ကလေးကမတက်နိုင်တာဟုတ်ဟုတ်7တန်းလောက်မှတော်တော်ဆိုးတယ်9တန်းလောက်မှတအားဆိုးတယ်ဆယ်တန်းကျတော့ကျောင်းထွက်ရမယ့်အစီရောက်တော့ဆင်းဖြစ်တာဟောဆရာတယောက်ရဲ့ကျေးဇူးကြောင့်ကျောင်းသားကလူညင်းခွင့်ရလို့ကျွန်တော်ဆင့်နေရတာကိုအော်ဟုတ်ကဲ့အဲ့တော့ကျွန်တော်ကဒါဆယ်တန်းဆိုတော့နောက်ဆုံးပဲကျောင်းနေရကျွန်တော်အဲ့လိုတွက်ထားပြီးတော့ဟုတ်ကဲ့အဲ့ဒီမှာအလုရှာတော့မိုးလီဝတ္တရုံမှာပဲအလုကရသွားတာအော်ရသွားတော့မိုးလီဝတ္တဆိုတော့ဘာမှလည်းမသိဘူးဝါသနာပါဖို့ဆိုဝေးလို့ဘာမှတော့မသိဘူးအော်ဟုတ်ကဲ့အဲ့တော့အလုရရင်ပြီးရောပေါ့တခုတော့ရှိတယ်အလုရှာရင်ညမှာတော့တခုတော့ရှိတာဘာလဲဆိုတော့ကျွန်တော်ကပညာရေးရလည်းဆက်ကျင်သေးတော့ဟုတ်ကဲ့အဲမန္တလေးမှာရတဲ့အလုပ်ပေါ့လေဟုတ်ကဲ့ဘယ်လုပ်မဆိုလုပ်မဲ့သဘောပါပဲဟုတ်ကဲ့ပါဟုတ်ကဲ့ပါအဲ့တော့လုပ်ပြီးတော့မှဒီလုပ်ကတော့ကြာတော့ဝါသနာပါတော့တာပေါ့လေဟုတ်ကဲ့ပါဝါသနာပါတဲ့အပြင်ကျွန်တော်ကအဲ့ချိန်တုန်းကတော့ထူးထူးခြားခြားဟိုမြန်မာနိုင်ငံလုံးတခြားလူကျော်နေပါလေရထားတယ်ကျွန်တော်ကဦးရောင်းမှာရတာပေါ့ကျွန်တော်ကတော့တက်မြင့်ကြောင်တွေခေါ်တာပေါ့လေဟုတ်ကဲ့ရှင်အဲ့တော့ဝါသနာပါတော့ mess ပေါ့ဟုတ်ကဲ့ဒါပေမဲ့ဌာနမှာဝင်လုပ်လိုက်တော့ရခါကြတော့လုပ်ပြီးမှကံကောင်းနေတော့စင်အောင်စင်ထွက်လာတယ်ဟုတ်ကဲ့အဲဆင်အောင်ပါတယ်အလုပ်ထဲရောက်နေပြီပေါ့နော်ဟုတ်ကဲ့အဲဒီမှာတက်သူတက်ဖို့ဆိုတာနေကြောင်းဆိုရင်ဘယ်လိုမှမဖြစ်နိုင်တော့ဘူးလေဟုတ်ကဲ့ဆရာဒါပေမဲ့ကံလျော့သွားကျွန်တော်အောင်းနေနေမှာပဲမန်လေးတက်သူမှာညာကြောင်းသာဖွင့်ပြီးတယ်အော်ဟုတ်ကဲ့ရောင်းကမှာတော့လူသားကုန်လေးပေါ့ဟုတ်ကဲ့မန်လေးကြတော့သူတိုးချက်ညံ့နေတင်တာခေါ်တယ်ဟုတ်ကဲ့အဲဒီမှာကျွန်တော် first back ပေါ့အော်ဟုတ်ကဲ့အဲရောက်တဲ့အခါကျတော့ယုံကဆရာလေးရာလဲမိုးလူဝတ္တနဲ့ပတ်သက်တဲ့ဘာသာရတာ mass တဲ့ physics ကပို့ပတ်သက်တဲ့ဆိုလို့ကျွန်တော်က physics ယူလိုက်တာ
အဲ့တော့အဲ့ဒီညချောင်းရဲ့ physics media နဲ့အောင်တဲ့ first batch ပေါ့ဟုတ်ကဲ့ကျွန်တော်အဲ့ဒါနဲ့ပဲအောင်တာ9နှစ်တည်းရပါတယ်ကျွန်တော်ဩဟုတ်ကဲ့ပါရှင်အဲ့ဒါကြောင့်မို့ဆရာကြီးဒီမှာဆုရထားတာ award ရထားတာ physics prize memorable physics prize ဆိုတာလည်းတွေ့ပါတယ်ဟုတ်ကဲ့မိုးလေဝသကဘလောက်အရေးပါတယ်ဆိုတာကိုတော့အတိုင်းအတာအပြင်မိုးတို့ငယ်စဉ်တုန်းကတော့အများကြီးတော့သတိမထားမိခဲ့ဘူးလीနိုင်ငံမှာလည်းအရန်ပဲကြီးမားတဲ့မိုးလေဝသရာသီဥတုဖောက်ပြန်မှုတွေလည်းရန်ကုန်မြို့သူမြို့သားအနေနဲ့မကြုံရဘူးတင်းစားထဲမှာတွေ့ရခိုင်ဘက်မှာလေပေးအတခါလေးကျရင်အเจ้าနေမှာအဝတ်ဟောင်းတွေကောက်တယ်ရခိုင်လေပေးကိုလှူဖို့တလောက်ပဲကြားဘူးတာမုံတိုင်းဆိုတာဘလို့ဘာညာဆိုတော့မခံစားဘူးလीနောက်ပိုင်းကျတော့မှဒီဟို TV တွေဘာတွေဖြစ်လာတဲ့ခါကျတော့မှ TV ထဲမှာပုံနေတကွာဘာညာပြတော့မှဆရာကြီးရဲ့ဂျင်ညာပုံတွေကျမ်းမာတော်မူစပါဗျာခင်ဗျာချောမောင်ပြန်ပြောမယ်နော်ကျမ်းမာတော်မူကြပါစားခင်ဗျာဟုတ်ပါရဲ့ဆရာအဲ့ဒါလေးဆရာကြီးရဲ့ logo နေနဲ့ထွက်လာတာပေါ့နော်အဲ့တော့ဒါလေးနဲ့ပတ်သက်လို့ဆရာကြီးဒီရုပ်မြင်အတန်ကြားကိုစတင်ထုတ်လွှင့်တာလေးနဲ့ပတ်သက်လို့လည်းပြောပြပါဦးဟုတ်ကဲ့တကယ်တမ်းကရုပ်မမြင်အတန်ကြားအတန်ကြားစတာအေးရစတာအမှန်တော့ဒီလိုပါဟိုရုပ်မြင်တန်ကြားစတာက1980ပေါ့ဟုတ်ကဲ့ဟိုစတဲ့လကကျွန်တော်မှတ်မိပါပဲစက်တင်ဘာလပေါ့ဟုတ်ကဲ့ရှင်ရုပ်မြင်တန်ကြားလောက်တော့ဟိုကမပြောလဲဆိုတော့ကျွန်တော်ကြားတာတော့ဂျပန်ပညာရှင်တွေကပြောတယ်ပေါ့ဒီရုပ်မြင်တန်ကြားမိုးလေဝသတည်င်းမှာတော့တည်င်းပြောတဲ့လူကမပြောတင်ဘူးပေါ့ဟုတ်ကဲ့ဒါမိုးလေဝသပညာရှင်ကပဲပြောတင်တယ်ဆိုတဲ့အားလေးတစ်ခုကြားရတာပေါ့နော်ဟုတ်ကဲ့ကြားတဲ့အခါကျတော့အဲ့ဒီလူကတော့သူတို့ပြေရှိတော်မလဲမြန်မာရုပ်မြင်တန်ကြားမှာအဲ့တော့မိုးလေဝသယုံလာအကူကြီးတောင်းရတာပေါ့ဟုတ်ကဲ့အကူကြီးတောင်းတော့မှတ်မိရကျွန်တော်အဲ့စာပထမအဦးဆုံးပို့လိုက်တဲ့စာပေါ့ဩစာပို့လိုက်တဲ့ခါမှာစာကဘာရေးထားလဲဆိုတော့တို့ကဒီလိုဒီလိုပေါ့အခုနံပါတ်တည်င်းတလောက်တစ်ချိန်ပေါ့နောက်ကရတိုင်းမှာနံပါတ်တည်င်းကိုနှွင့်ညင်ပါတယ်ဟုတ်ကဲ့နော်အဲ1980စမှာစက်တင်ဘာဆိုစက်တင်ဘာ30ရက်ကစလွတ်နေတယ်ပေါ့အဲ့ဒီတည်း presenter တူလိုချင်ပါတယ်ပေါ့ဘုလိုတာဌာနဟုတ်ကဲ့ဟုတ်ကဲ့တို့တို့ပြောရရင်တို့ကအရင်ချင်း3ရက်သတ်မှတ်ပြီးတယ်ဟုတ်ကဲ့ပထမဆုံးအရင်ချင်းကအဲ့ဒီ presenter ကမူလဝဒပညာရှင်ဖြစ်ရမယ်ပေါ့ဟုတ်ကဲ့နံပါတ်2ကစကားကိုအများနာလက်အောင်လေးပတ်လက်အောင်ပြောနိုင်သူဖြစ်ရမယ်ဟုတ်ကဲ့တတိယချက်ကတော့ရေးကြည့်ဆုံးပဲဟုတ်ကဲ့အဲ့ဒီလူမှာတင့်တင့်လျောက်ပတ်တဲ့ရုပ်ကြီးရှိရမယ်ဟုတ်ကဲ့အဲ့တော့အဲ့ဒီ၃ချက်နဲ့ကန့်ကျင်တဲ့လူကိုမြန်မာတနိုင်ငံလုံးလိုက်ရှာတာကျွန်တော်တွေ့သွားတာအဲ့ဒီအစားအဲ့တော့ NIEAG စက်တင်ဘာ30ရက်နေ့ကကျွန်တော်ရဲ့ first program စတင်တော့ပါဟုတ်ကဲ့ပါဆရာဟုတ်ကဲ့ဒါဆိုရင်ကျွန်တော်တို့အခုခေတ်ဟိုမောင်မယ်ရွေးပွဲတွေလို့ပေါ့ Mr. Weather Focus မမီမမီလေးတွေရုံးမှာရှိသည်များကျွန်တော်ဆရာကြီးအကိုလူ30လောက်သွားပြီးရွေးတာဟုတ်အဲမြန်မာရုံးမြင့်တန်ကြားထဲမှာသွားရိုက်ကြတာစမ်းပြီးရိုက်ကြတာဟုတ်ကဲ့ဆရာရိုက်ကြည့်တဲ့အခါကျတော့နှစ်ယောက်ကိုမြန်မာရုံးမြင့်တန်ကြားရွေးလိုက်တာပေါ့လေအဲကျွန်တော်ကတော့ first priority ပေါ့ number 1ပေါ့နောက်နံပါတ်2ကကျွန်တော်ဆရာတယောက်ပါနံပါတ်2ကျွန်တော်တယောက်အဲ့မှာရွေးခံရတာဟုတ်ကဲ့ပါဆရာဟုတ်ကဲ့မမတို့ဒီဝမ်းနေဆရာကောင်းတဲ့အကြောင်းလေးကိုပဲပြန်ဆပြီးပြောမှာပေါ့နော်ဒီ Nagis နဲ့ပတ်သက်လို့ဆုံးရှုံးမှုတွေအများကြီးရှိခဲ့ပါတယ်နောက်ပြီးတော့ Nagis မုံတိုင်းနဲ့မိုးလေဝသဗေဒပညာရှင်ဦးထွန်းလွင်နဲ့ဆိုတာလဲဆရာကြီးနဲ့ဆိုတာလဲခွဲလို့မရခဲ့ဘူးပေါ့နော်အဲ့ဒီလိုမျိုးကိစ္စတွေကြားထဲမှာဆရာကြီးတခြားမီဒီယာတွေမှာပြောပြခဲ့တာတွေရှင်းပြခဲ့တာတွေရှိပါတယ်ဒါပေမဲ့အဲ့ထက်ပိုပြီးတော့ဟိုမပြောရသေးတာလေးတွေမမလို့တိလို့ရတဲ့ဟာလေးတွေမမို့ပြပြပေးလို့ရပါရှင်ကျွန်တော်တို့ကမိုးလေဝသကအမှန်တမ်းပြောရင်တော့ခေတ်စကားနဲ့ပြောရင် status ပေါ့နော်ဒီမိုးလေဝသရဲ့ status ကပရိုလီမတက်ခဲ့ဘူးပေါ့နော်ဟုတ်ကဲ့ဟုတ်တက်ခဲ့ဘူးဆိုတာလူတွေရဲ့အမြင်ကလည်းဘယ်တော့ရေးပါမှလည်းမသိကြဘူးဟုတ်ကဲ့နောက်ပြီးတော့ဟိုမိုးလေဝသကိုမန္တာပြောရင်တော့ဟိုပေးရင်လို့လို့နော်ဟိုနဂရောကဟိုကောက်လည်းကိုကတော်ဘွဲနဲ့ဟောတာလို့လို့ဒီလိုတော့ပဲသဘောအဖြစ်တာကြီးဟိုပါကြီးကျွန်တော်တို့အငိမ့်ညီပါကြီးကြည့်တွေ့ရပါလိမ့်မယ်ဟာသာဒါပဲလို့ပြောတာနော်မိုးလေဝသဆိုလည်းဟာသာကြီးလို့ဒီလိုအများရဲ့ mass psychology ကအဲ့လိုဖြစ်နေတော့ကျွန်တော်တို့ကလည်းထူးထူးခြားခြားအော်ဘာခေါ်လဲထူးထူးကြွံ့ကြွံ့ပေါ့နော်ဟိုလုတ်လဲမပြနိုင်ကြဘူးလေမပြစရာလဲမရှိဘူးပေါ့နော်ပုံမှန်လေးတော့ပဲဖြစ်နေတယ်နောက်ပြီးတော့မမိုးရအမှန်တမ်းပြောရင်မိုးလေဝသရဲ့အသက်ကဆက်တူကြီးပဲဟုတ်ကဲ့ရှင်နော်ဆက်တူကြီးကောင်းမှမိုးလေဝသရဲ့အလုပ်ကပေါ်လွင်လာဟုတ်ပါတယ်ဥပမာပြကျွန်တော်အခုတရင်ထုတ်တယ်အဲ့ဒီထုတ်တဲ့တရင်ကလူထုစီကိုချက်ချင်းရောက်သွားနိုင်တယ်ဆက်တူကြီးစနစ်ရှိမှာဟုတ်ပါကျွန်တော်နိုင်ငံကြအဲ့ဒါလဲမရှိဘူးလေဟုတ်ဥပမာပြကျွန်တော်တို့ကတရင်တခုထုတ်ရင်ထုတ်တဲ့တရင်ကပထမဆုံးကျွန်တော်ဝင်းကြီးဝန်တရားလေးကကြာနေကြာရပေါ်တဲ့ပြီးတော့မှတော့မှအောက်ပြန်ကြ2008ခုနှစ်ကျတော့ Nagis ကဖြစ်လိုက်တော့ဟုတ်ကဲ့ဆရာ Nagis ကဖြစ်လိုက်တော့အမှန်တကယ်တော့ဒီ Nagis မဖြစ်ခင်2005မှာကျွန်တော်ညွန်ကျုပ်ဖြစ်လာတာပေါ့ဟုတ်ကဲ့ဆရာညွန်ကျုပ်ဖြစ်လာတော့ကျွန်တော်တက်တန်းနဲ့တွေ့လိုက်ရင်ညွန်ကျုပ်မှာ60ကြီးကျွန်တော်9နှစ်လောက်လုပ်နိုင်တယ်ပေါ့ဟုတ်ကဲ့9နှစ်လောက်လုပ်နိုင်တော့ဌာနကိုကြည့်လိုက်တော့ဘာမှအားရကြည်ကြဆရာမရှိဘူးပေါ့နော်ဟုတ်ကဲ့ပထမဦးဆုံးဌာနအဲ့ဒီခေတ်ကတည်တဲ့အတိုင်းဝန်ထမ်းတွေကဟိုမလောက်လို့ဆိုပြီးတော့
用过没得到，看到没啦？哎，到用没得到，都这个也是有，像我表看见不，表帮我挂是了。哎，你为难把表表来是了，哎，老干嘛出地家为技术的嘛？我哎，老表看得开。然后是了，叫到人嘛来安他们修过，喏。开心哈。那不要以前嘛，闽南有嘛，不老你的一修的苦啊，为难得打。得大有老病人呀，咩？就将老人嘛咧，得大老病人啫，怕会咩嘛，咪先要听啦。啊，侬多个有嚟开吧呗，啊，所以咯，哦，过会难咧，过唔难，啊，老老话老咧，使用老咩啊？那不要咧，一日开卡，你个一 block 咧，老看他阿多。OK。一年只，你个那个过年咧，爸妈咩啊？有啥时候养个 UNDP， 我同爸妈咪要将老，所以咯，将老以前咪要做特别到。哦。你个是讲顶咪咪只，特别不老的是，特别不特别不老。好。但咪将老突破出去咧。Okay. 突破出钱咯，那他不如都得用老来说，你别看到没样来着。Okay. 好啦，股便宜，股收呀来股得老没几年。没几年。那我别看不推的呀来老没几股。没几。然后叫便宜便宜。Okay. 银行来按股呀，不推来按股呀。哈。知道把老员工来说了，就现在就讲的股价多的，那他们还蛮六七百。哎，把来说的，啊现在就那稍微多点点他妈，就那路。六安里的单币也是的吧，然后你就那种 needy countries 的话，都特别是说话都越南咯、拉乌咯、柬埔寨咯、啊、Bangladesh 都就那，那今年安尼就那单面积的，那都颇多苦厂家哦，都 regional association 的朋友啵，厂家我说留点看家咯，如果来得不多嘞，啊，但呢就那那趟外国呢，台湾啊 AND 嘛，就那都颇多的收入厂来的，这个厂来就十个人批到的。哦，哎，你配波啦嘞，是吧？哎，你配也放大啵 ，OK， 跟前面啵，哎，那正好撇啦。哦，这顶两块是啥耶？是吧？哎，你配也越这个 needy countries 撇的，今年个那个六月的某六大过年这个，第一配啊，你比较背部，头半背部，头半背部，然后咱们第一配啊，咯，正好有时间做这个保镖的，阿刚嘛，阿刚嘛，啵，所以讲那讲了吧 ，OK 吧？反正那时候都啊，其他配撇啦的多讲。估计从北面流下来，包烂嘞。好嘅先。像老人不老地流烂嘞，来做，而且沙塘嘞钱嘛呗，数百个不着地，而且嘛就老贵得得呗。1.6 million US dollar 比啊，国外股市被打烂嘞。好嘅先。但咪第一波人就咪得来比较，然后像老人回来啊，阿下家啵，像老人我留他嘛家里去了，北欧去的，印尼去的，菲律宾去的。哦。而且啊，人家心里估计现在嘛拉比较。training 别开那啵，别开比较，咱老路谈那哩，咱老路啊，人家对你有，问下你个，哎，我落个。哦，哎，破事业谈那就干巴嘛了。哎，是 AND 嘛，台南嘛 ，AND 嘛 ，Rhymes 就可以。哦 ，OK。对，然后那时候 name 个 Rhymes， Regional Integrated， 哦 ，M 个 Multi Hazard 啵，喏 ，Ali One System 就可以。哦，好的。哎，有这个，第二呢比较，好啦，咱老路没到那呢，苏瓦公园里都没，因为这个毛这里都没。看米也，看麦也，你也都没。OK。然后看麦这里都没，都比人家罗西有保庇没？哦。人家罗特别好，路路特别好。OK。哎，你说那个人家都你啦，那你老都你老是吗？那他们写着了，那给是个骗到。哦。那给是个骗到，哎，你现在叫那前面说，叫那五十平不？不啦不。哎，就不在这，叫那地毛单啊，俺也留的啊，还你问没收旧地牌。OK。还有叫那看麦这个一样慢的，一样慢 ，OK。一样慢的。叫那哎，你其中啊，哎，你路。还有一个外面是比较 landfall point 的，然后到慢慢刚刚北南的，差个把就没留到他那里面去嘛，不都往北南 ？OK， 是。不都往北南？哎，说 America 来 Bangladesh 呗，那么也开，啊，那么也开东北，哎，路这边边的表表嘛了。OK。不光某哪一的呀？滴滴加加。都到 April 28的呀，比来的。哦。然后28跟29吧 ，30th、1st、2nd、3rd， 什么 3rd 嘛，你讲啊 ，landfall 这边。哦。那比较叫那就地了啵。OK， 是。就地了，叫那阿的呀，乌克兰那边叫就地了。哎，那我叫侬双工都做啥呗？啵，那双工都做啥呗？啊，你阿姨叫侬都开啥啵？那对对表演，你阿姨阿妈没，那对戏吧？哎，那叫侬这年年我叫侬保庇的，今年明早叫侬表表的，哈啦，今帮明早叫侬特别这里特别的，然后 fax 的、email 的、phone 的叫侬单位企业都公布的，哈啦，叫侬过来，侬就说了，侬就呢，台西的明早 direct reach 比较公，那比较没地就掉嘛，不是 ？OK， 阿高弟 ，OK， 加油啊！那不要来讲那阿姑了，喏，哦，一开中了啵，另外就莫买细节，但木，哎，你看你比较几万，哎，你看你现在是看他就话单位细节都，就让我来封了，不，哎，那你不比人老嘛，
စိတ်ကတဲတဲတဲလဲမုံတိုင်းကတေးချာလာတော့တေးချာလာငါးရက်လူကနေ၄ရက်လူ၃ရက်လူဒီကောင်လမ်းကြောင်းမပြောဘူးခမန်းတဲ့အတိုင်းပဲတော်တော်လေးနေတာလာနေပြီဆိုတော့မဖြစ်တော့ဘူးပေါ့ဒါဆိုရင်တော့ငါအမ်ဤတဲ့ပို့ပြီးတော့ဟိုလုံမဖြစ်မဲ့ထင်နေဆိုပြီးတော့နောက်ဆုံးကျွန်တော်ဘာလုံဖြစ်လိုက်လဲဆိုတော့ဝင်းကြီးရဲ့အဆင့်တည်းကြော်ပြီးတော့ပေါ့နော်ဟုတ်ကဲ့အဲဒီတော့တော့မြန်မာနိုင်ငံမှာအာလုံပိုင်ခွင့်အပြည့်ရှိတဲ့အာကတော့ကကကြီးပဲပေါ့ဟုတ်ကဲ့ရှင်ကကကြီးကိုကျွန်တော်ဖုံးဆက်တာဟုတ်ကဲ့ကကြီးဖုံးဆက်တော့ကျွန်တော်စစတုံးကတော့ဘူကြီးတောင်းလည်းပြောရတာပေါ့ဟုတ်ကဲ့ရှင်ဒါဒီဘူကြီးလည်းတော်ရှာပါလေသူကအဖရဲ့အဖပြောတဲ့လောက်ကျွန်တော်လူကြီးကြီးကိုပြန်မပြောပြတာဘူးတဲ့ဟုတ်ဒါကကျွန်တော်စီကို fax လေးထုတ်ပေးပါဟုတ်ကဲ့နှစ်မျက်နာတဲ့တော့မကြုံပါနဲ့တဲ့ဒါနဲ့ကျွန်တော်ချက်ချင်းကောက်ပြီးတော့ကွန်ပျူတာနဲ့စာစီပြီးတော့သူ့ fax ထုတ်ပေးလိုက်ချက်ချင်းမဲ့သူ့စီကစာပြန်လာဖုံးပြန်လာဟုတ်ကျွန်တော်အခုလူကြီးပေးမှရောက်နေပါပြီတဲ့ဟုတ်ကဲ့အဲ့ဒီအကြောင်းကိုနောက်ဆုံးအချိန်တွေကိုပါပြောပြပါဒါနဲ့ကျွန်တော်ပြောပြပြောပြတဲ့အချိန်မှာအဲ့ဒီလူကြီးကသူ့ရဲ့ကိုကြီးရရှိပါဟုတ်ကဲ့နေပြီးတော့ဘုံမူကြီးတယောက်ဟုတ်ကဲ့အဲ့တော့ဒီလူကြီးကဘုံမူကြီးကိုကိုကြီးရရှိထားတဲ့လူပေါ့ဟုတ်ကဲ့ရှင်အဲ့အဲ့ဒီဘုံမူကြီးနဲ့ကျွန်တော်9ရက်ဆက်တဲ့နိုင်မပြတ်ဘာဖြစ်နေပြီဘာဖြစ်နေပြီဘယ်သွားနေပြီလေတိုင်တော့ဘယ်လောက်ရှိပြီစသဖြင့်အကုန်လုံးရုပ်ပေးခဲ့ပါတယ်။ဟုတ်။ရုပ်ပေးခဲ့ပြီမဲ့နောက်ပိုင်းကျတော့တကယ်ဖြစ်တဲ့အချိန်ကျတော့ထီထီရောက်ရောက်မလုံနိုင်ခဲ့ကြဘူးပေါ့လေ။နော်။ဒါပေမဲ့ဒါဒီအလုံးကကျွန်တော်လုပ်ခဲ့တာဒီအလုံးကအခုမမိုးကိုကျွန်တော်ပြန်ပြောပြနေလို့မမိုးသေးတာ။ဟုတ်ကဲ့။အပြင်လူကြောက်တာရည်သိဖို့မလိုဘူး။ဘယ်တော့မှမသိနိုင်ဘူး။အဲ့တော့ကျွန်တော်ကဖတ်ဆယ်လို့မရနိုင်ဘူး။ဟုတ်ကဲ့။ဒီအရာလေးဆိုရင်နော်။ဟုတ်တယ်လို့မဟုတ်တယ်လို့ဟုတ်ကဲ့။အမျိုးမျိုးတန်တရားတွေလည်းရှိနေတယ်။ဟုတ်ကဲ့ရှင်။ဒါပေမဲ့လူမဆွမ်းနှမ်းမှာပေါ့။ဟုတ်ကဲ့ကျွန်တော်ကဲတင်လိုက်တာတခုတော့ရှိသွားတယ်ဟုတ်ကဲ့ဘာရှိသွားလဲဆိုတော့ကျွန်တော်ကအဲ့ဟာညီလုံနေပါရဲ့နေကိုစိတ်ထဲမှာမကြင်ညာနိုင်ဘူးပေါ့လေပြောရရင်တော့တကယ်ခုနစကားကျွန်တော်သိကြိုက်ပါတယ်ဟိုယူသွန်နေတဲ့လူတယောက်လိုဖြစ်နေတာပေါ့ဖြစ်တော့ကျွန်တော်ဘာလုံလိုက်မိလဲဆိုတော့ကျွန်တော်လည်းဒီမီဒီယာသမားတွေကလည်းဆက်ဆံရေးအရန်ကောင်းတယ်ဟုတ်ကဲ့ကျွန်တော်အများအားသူတို့ကိုလိုက်ရောတယ်သူတို့ကိုအများအားကျွန်တော်ကအားပေးတယ်လုပ်နေတော့ဆက်ဆံရေးကောင်းတော့ကျွန်တော်ကသတင်းစာသတင်းတော့တယောက်ကိုကျွန်တော်เนี่ยยีนี่อ่ะเดี๋ยวนั่งขอไล่ตาโอเคขอไล่จ้ะไอ้ตะเนี่ยตอกก็ยောက်ล่ะคุติชื่อไปโอเคตัวของเราอ่ะกုံปุบีပြောขึ้นมาเนี่ยตัวนามเหมหมองเมษวยลูกขอเลยอ๋อกูดีพี่ลงมาชื่อไปโอเคยောက်ล่ะပြီးတော့เลเล่จะจုံจုံเนี่ยเจ้าสิยောက်ล่ะโอเคจ้าบ่ผิดหรอกเด้ญาหมုံไดဝင်ตัวล่ะပြောไม่รู้ล่ะอ๋อฮะเป็นหมုံไดဝင်อ่ะหมုံไดเป็นเลยได้มาโอเคอะคู่มาဝင်มาลูกแล้วบ่มาဝင်มาเกกูเมษวยထိုင်ဝင်ကျွန်တော်ပြောပြအောင်မယ်ဆိုပြီးတော့ကျွန်တော်အဲဒီမုံတိုင်းနေတဲ့တမိုင်းကိုပြောပြတာ1990တုန်းကဘင်္ဂလားဒေ့ရှ်မှာဝင်တာလူပေါင်း13,600တည်တယ်ဟုတ်1990တုန်းကဘင်္ဂလားဒေ့ရှ်ပြန်5,000တည်ရယ်โอ้မြန်မာပြည်မှာ68တုန်းကစစ်တွေဝင်တာ1,300ရှိဦးတည်ရယ်95တုန်းကပသိမ်းတဲ့ကွာကြမှာဝင်သွားတာလူပေါင်း381ယောက်တည်ရယ်စသဖြင့်ပေါ့โอเคအဲဒါကြောင့်ဆရာကောင်းတယ်ဒီ storm surge ကြီးပါလေအဲ့တော့အဲ့ဒါကိုလူတွေသိအောင်လုပ်ပေးပါโอเคကျွန်တော်ပြောနေတာဘာလို့ကြားလဲနိုင်ဝဲမရှိသေးသေးတော့ကြားတယ်ပေါ့ကျွန်တော်ကတော့အရှိန်နဲ့ပြောနေတာသူကနားထောင်အတန်မထွက်ဘူးဟုတ်ကျွန်တော်ပြောလဲပြီးရောသတိရပြီသူ့ကိုကြည့်လိုက်တော့သူကကျွန်တော်ငေးကြည့်ငေးကြည့်ပြီးတော့စကားတစ်လုံးပြောတယ်ကျွန်တော်ဘာမှမမေ့တဲ့စကားတစ်လုံးဟုတ်ကဲ့ဘာပြောလဲဆိုတော့အဲ့ဒီလောက်ကြီးတော့ထည့်လို့ရမှာမဟုတ်ဘူးဆရာဟုတ်ခက်ကိုကျွန်တော်ပြောပြတာခက်ကိုနော်ဟုတ်ကဲ့ဟုတ်ဒီမှာဒီလိုဖြစ်မယ်လို့ဘာပဲပြောခမန်းတာပဲပြောပေါ့ဟုတ်ကဲ့သိရရှင်ရေးကိစ္စကြီးတည်းရဖြစ်နေပြီတာဝန်ရှိတဲ့ကျွန်တော်ကပြောတယ်ဟုတ်ကဲ့တာဝန်ရှိတဲ့လူကလူသိအောင်မလုပ်ပြရမယ်လုပ်ပြရမယ်ဆိုတာအဲ့ကြောင့်လုပ်လို့မရရတဲ့ခေနော်ကျွန်တော်သိစေချင်တာပါဒါလုပ်လို့မရအောင်ဒါမဲ့ကျွန်တော်သူ့ကိုပါပြောပြလိုက်လဲဆိုတော့အာကွန်မစ်စီအဲ့လောက်ထဲလို့မရရင်ရတဲ့လောက်ထဲပါဗျာဟုတ်ကဲ့နောက်ကျွန်တော်ကွန်မစ်စီထဲပါလူတွေတည်လိမ့်မယ်ဗျာဟုတ်ထဲပါအဲ့မှာ तू ကထည့်ပေးချတယ်ဟုတ်ကဲ့ထည့်ပြီးတော့နောက်နေ့ထုတ်အဲ့ဒီနေ့ကကျွန်တော်မှတ်မိပါတယ်ကျွန်တော်တို့အင်တာဗျူးလုပ်တဲ့နေ့က2008ခုနှစ်မေလ3ရက်နေ့ဟုတ်ကဲ့ရှင်မေလ3ရက်နေ့ပါမုံတိုင်းကန်းကိုဝင်ဖို့36နာရီအလုံးအဲ့ဒီမှာအင်တာဗျူးကျွန်တော်လုပ်ပါတယ်မနေ့17နာရီမှာလုပ်လိုက်ဟုတ်ကဲ့ရှင်ဒါပေမဲ့တင်းစားကနောက်နေ့မှထွက်တော့နောက်နေ့2ရက်နေ့မနေ့တင်းစားမှာပါပါတယ်ဟုတ်ကဲ့နှစ်ဆောင်လုံးပါတယ်ဟုတ်ကဲ့ဂျင်းမုံလည်းပါတယ်မြမအတင်းလည်းပါတယ်ကျွန်တော်ဓာတ်ပုံနဲ့ပါတယ်ဟုတ်ကဲ့ကျွန်တော်နဲ့သူနဲ့အင်တာဗျူးလုပ်နေတုန်းကမုံတိုင်းကိုဂျိုဒူကရိုက်တာတဲ့တင်ပုံနဲ့ပါတယ်ဟုတ်ကဲ့ကျမတို့ဖတ်လိုက်ရတော့အကုန်လုံးပါအဲ့ကြတော့မှပြေးဝဲကြတာလေအဲ့ဒီကြမှာကျွန်တော်တို့ကအပေါ်မှာလဲကျွန်တော်စွန်စားကန်းတစ်ခုလုပ်လိုက်တာပေါ့လေဟုတ်စွန်စားကန်းကဘယ်လိုလဲဆိုတော့မ
mà một đứa cha đi chơi đi chơi gì, cho nó đứa này mình để bảo đấy, nãy này mình mà tự nhiên ra thoải mái, ok, đó, cho nó nãy này mình mà thay interview lobby đó, đại gia thì có quên mày lưu đi đi mày lobby rồi, tôi đâu nhớ mình mà bảo mày, ok, mình mì rồi, cái đó cho nó à, cũng như sự tu tự nhiên ra thấy mà phụ nữ sẽ bị rồi, con gì cũng biếng khay nhà cho nó, oh, phải lưu ý khay này rồi, nào cái một đại điều gì cái ngủ chắc đang lấy xì, hôm mà đông trong này lưu đi chứ, mà lưu đi bỏ đi mà sao, bỏ đi mà sao, chắc đang lấy xì, bên này cái gì để sau đấy, một ngày đi về bên tiền này, mà thu được review, đi lưu đi cho nó lâu lại đã, ok ok, tại vì mấy lưu thiếu ngủ rồi cho nó miễn biểu hành nó tự mới xì là, ok, à cháu à, đi lưu được review à, à mà nó cho nó ngày ngày cha bố đấy, cái gì mà suy được trình độ phi mà, đi lưu review à. Mà lấy rồi lưu đi tỷ lệ bù công đi, lưu đi tỷ lệ bù công đi. Bây giờ lưu đi tỷ lệ bù công đi, tức là lưu đi tỷ này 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 à, bà mà. Học bà đấy. Thế biểu hiện nó miền đất phong thổ gì à? Miền đất phong phi à mày. Tại mày mà thế, dễ sao được không mày? Oh. À, tức là bây mà bà lấy rồi, chuyển sang miền nào? TV đi mà lấy, ông cả này biên này rồi mà. Ấy đâu, chuyển sang miền nào? Ấy nói là TV mà ông cả sáng sáng thu ra sáng này, chỉ điều, chỉ điều. Ấy đâu, tu à, thế rồi thế sao đấy? Nếu mà đi cả, cho nó biểu hiện tức là tôi chụp thế à đấy. Ok. Nên bỏ edit và nó lưu thế à đấy. Nào mà những cái đoạn sau này nào mà mất thêm một chán này, thế này à đấy. Đối với, nào bây giờ nó, nào cái video, nào cái data thì học cái trường mỹ gì vậy? Khi nào lưu thế nào mà ai làm bài là tỷ là, tỷ để lưu bao nhiêu lưu cái gì thì tiêu mà mình lưu cái đó. Đúng không tiêu? Đúng không tiêu? Đâu đó nhà này về mà đúng không tiêu về mà cái này lưu trên cam nhiêu mà, nào cái này bắt được video, biết phụ rồi này này, để khán giả biết lấy nhiều thu rồi này mà. Cái này anh nó mà thu khán là tiêu học về gì đó. Mà trong này rồi mỗi người ta tham biểu thì là chân nó, nó nhường chỗ cái chân nó rồi, chân nó bên mình xong rồi cái mà đi cái biểu là cái chùm biểu chùm lục vũ rồi, xuất xuất cái cả, sau đó chân nó lưu vong đúng không? Phong sinh ra đây đi, cái ông mà bảo đam mê thuê bù, về rồi đó chỗ này mỗi người ta bảo bị vậy rồi, chân nó bây giờ lấy biểu đi không biểu bị chả, tham cái cái rồi đó, hiện ra đây rồi. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn đều có thể nhận thêm nhiều thông tin. Tất cả các bạn都爱迷宫，太迷了。好个。不过，阿曼说，都天天到地里里的啊，叫那些十三大的说了，都也就现在嘛，叫那话，年轻人都地里了，江地偏的了。好个。叫那表人说的都地。啊。那个比比进来，把他毛走，人家就来了一个阿曼。阿曼啦。阿曼。好个。然后叫那阿米也到。好个。阿米也说了，都还在地里了不？人家就来了。然后有些蛮牛，而且人家比蛮迷呀。好个是。迷了都迷宫还跌呗的。啊。我来一个面不？有玩意不？那个毛人其中啊。我就打五千人啊，我打一千个，那个没人教，以前不会的，就找第二把的。OK。我给他一下的，第一个泰国生来点标的，留了第二把的。OK。哎，对啊，打的我，你们知道的，比较差比较嘛。他们就给他那个没人，我拿来看嘛，酒店、家具、木的，没老人给大家，他们嘛，款式便宜吧的，给他八九嘛的。OK。哎，老没来的看嘛，为什么？就那标的外边是吧？我不想买名。啊。千万别你们做，就问看那不？他们讲那个都表现那表老不？就讲低岗表老不？他们讲讲那个新闻老的，讲到表，哎呦，哎呦，讲到表个的利率是多啊，那是讲到低啊，那不？哎呦，讲到他们那讲到先到吧。他们刘建啊，对口干嘛了？肯定亲戚家里的啊，就求人嘛了，实在不的。比如皮皮罗的坦纳卡那边，就看给他来说来嘞。没啥味的，嘛那穿啥的来着不？好个，都是那录音表演，穿啥点来着？好个是，穿啥把录音的录音，然后点开录啊。哦，好个，录呗，老那边也来着，搞嘛？好个吧，好个吧，是啊，好，哎，录录，我加了加来把的，但没加过来，有了，我拿长钱录吧，是啊，好个。哎呦，这老马罗，爸妈罗，那没别几个不要把他们收过。好个是啊，这老悠悠呗，穿款没来着吧？好个吧是啊，穿款没来着，主要这老啊，这老也，录的变声啥子片，阿罗啊，啊，比我。好个吧，他说下他那里比了，人家就给他拿给皮比了，把那那家老妈妈的是。第一家表妹说呢，真的你爸爸呢，他讲来着拿给啥？那套鞋没
那也东也撇到。OK， 行。讲到人家医院，那通过伊比兰那是贵耶。OK。所以讲，等你皮肤，那那路，东里也路嘛呗，就讲啥，你那个你不来没带你，你不来没带米粒不？没带米粒不？没带米粒不？好吧，好吧，好吧。OK， 王姐，哦，下路路边上是你你那呀，你怎么入库棉麻那个？บ่เนาะติคุลุมเข้มหาเลยเป้อะหมายหลุอัปปาเลยเสียอะคุโซเลย Facebook มาแล้วโหยังแลอาปี้จ่าเลยเสียเยโหပြောสู่แจ็ดดิปอลาไรอารมณ์อ่ะแชร์จ่าเลยลิดูเนี่ยอลูๆแชร์ဆိုတဲ့คลิปကိုနှိပ်ပြီးသားပဲတာဝန်သိစွာနဲ့ပေါ့เนาะเออเสียကိုလည်းယုံလဲယုံကြည်တယ်ဒီဒီဟိုပေါ့ Independence မိုးလီဝတ်တသတင်းဌာနတရက်အနေနဲ့ကိုကိုဆရာကိုအားကိုးကြတာဖြစ်ပါတယ်ကျွန်တော်လောကကြီးစားယူလိုက်တဲ့အချိန်မှာမှန်တာပြောရင်ပထမ3နှစ်လောက်ကတော့ကျွန်တော်ဦးကြောင်ကြောင်ဖြစ်နေဟုတ်ကဲ့ဆရာမနေတာဘူးပေါ့နော်ဟုတ်ကဲ့ဟုတ်ဒါပေမဲ့အစိုးရကအကောင့်တစ်ခုပါဖြစ်ခဲ့လဲဆိုတော့ဒါအမှတ်တရလည်းဖြစ်လို့မမိုးနဲ့ပြောတာလည်းဖြစ်လို့ကျွန်တော်ပြောပြပါအောင်ဟုတ်ကဲ့ပါဆရာအဲ့ဒီအကြီးစားမယူခင်မှာကျွန်တော်ကမြောက်ဒီရုံမြင့်တန်ကြားနဲ့ program တစ်ခုရိုက်ရတယ်ဗျာဟုတ်ကဲ့ဆရာအဲ့ဒါရိုက်ပြီးအလုပ်ကငြိမ်းစားယူတာပဲ။ဟုတ်ကဲ့ဆရာ။အဲ့ program လေးကဘာလဲဆိုတော့မိုးလေဝသခမိုင်းကြီးလုပ်ငန်းမှာ IT ဉာဏ်ပညာရဲ့အခန်းကဏ္ဍပေါ့။ဟုတ်ကဲ့ဆရာ။ဘာကြီးရှိလဲပေါ့။ကျွန်တော် interview လုပ်တော့ကျွန်တော်အဲ့ဒီ interview လေးရိုက်ဖို့အတွက်ပေါ့။ဟုတ်။ကျွန်တော်တော် study လုပ်လိုက်တယ်။ဟုတ်ကဲ့ဆရာ။ဟုတ်တော့ဘူးဒီပြန်ပြောပြဖို့ပေါ့။ဟုတ်ကဲ့ဆရာ။ဘယ်နေရာမှာဘာတုံးလဲဘယ်နေရာဘယ်လိုတုံးလဲဘယ်လိုတုံးနိုင်တယ်လဲပေါ့။ဒါလေးတွေကိုကျွန်တော်က teacher study လုပ်ပြီးတော့interview လေးကိုရိုက်ဖြစ်တယ်ဟုတ်ကဲ့ဆက်ပြီးတော့ interview ကိုရိုက်သွားတယ်ပြီးသွားတယ်ဟုတ်ကဲ့ကောင်းလဲတော်တော်လေးကောင်းပါတယ်ဟုတ်ကဲ့ပါဆရာဒါပေမဲ့အဲ့ဒီနောက်မှာဒီလိုပြဿနာဖြစ်ပြီးတော့ကျွန်တော်ကရုံကထွက်ဆက်တင်လိုက်တော့ဟုတ်ကဲ့ဆရာအဲ့တော့ကျွန်တော် program မလွတ်ရသေးဘူးအော်မလွတ်ရသေးဘူးဒါပေမဲ့နောက်တက်တဲ့လူကြီးကအဲ့ program ကိုပိတ်လိုက်တယ်ဆိုလိုတာကျွန်တော်ပါလို့မလွတ်တော့ဘူးပေါ့နော်နောက်တစ်ယောက်နဲ့ရိုက်တယ်ခါပါတော့ဒါတော့ရုံရုံးစားလိုက်ဟုတ်ကဲ့ဟုတ်ကဲ့ဒါပေမဲ့ကျွန်တော်ပြောနေတာအဲ့ဒါလေးကိုကျွန်တော်စေတနာထားပြီးတော့ကြိုးစားပန်းစားနေအကောင်းဆုံးဖြစ်အောင်ဆိုပြီးတော့ကျွန်တော်လှုပ်လိုက်တဲ့အတွေ့ကျွန်တော်ကမိုးလေဝသမှာ IG ရဲ့အခန်းကဏ္ဍဘလော့ပါတယ်ဘယ်လိုနေရာသုံးနေတယ်ဘယ်လိုနေရာတွေက information ရနိုင်တယ်ဆိုတာတွေကိုကျွန်တော် study လုပ်ပြီးတက်ဖြစ်ပါတယ်ဟုတ်ကဲ့ဆရာဖိတ်လို့ပြရတော့ဒိုင်းဆိုအငြင်းစားလဲယူလိုက်ရောကျွန်တော်မှနောက်ကမရှိတော့ခန္ဓာကြီးတစ်ခုလုံးကမရှိတော့ဟုတ်ကဲ့ဆရာကျွန်တော်တယောက်တည်းပဲရှိဒါမဲ့ဒီလုပ်ကလည်းမလုပ်ခဲ့လည်းမနေနိုင်ဘူးဟုတ်ကဲ့အဲ့ဒီမှာအဲ့ဒါကိုကျွန်တော်ပြန်တရည်ရအာ။ဒါတည်းရပြီငါ IT နဲ့လုပ်ရင်ရနိုင်တာပဲ။ဟုတ်ကဲ့။ဆိုပြီးတော့ကျွန်တော် IT နဲ့စမ်းလှုပ်တာ။ဟုတ်ကဲ့ပါဆရာ။စမ်းလှုပ်တဲ့အခါမှာနောက်ဆုံး Facebook ကိုကျွန်တော်စသုံးတာပဲ။ဟုတ်ကဲ့ရှင်။ကျွန်တော်သိတော့ပေါ့နော်။နိုင်ငံခြားလူတွေလည်းပြောကြတယ်။ဒီမိုးလေဝသတရင်တွေဖြန့်နေနေမှာ Facebook တုံးဖြန့်တာကျွန်တော်ပထမဆုံးတော့ဖြစ်နေတယ်။ဟုတ်ကဲ့ဆရာ။သူအဲ့လိုပြောကြတာ Facebook ခေတ္တလည်းအထဆိုတော့အဲ့ဒီညမှာကျွန်တော်ကံကောင်းတော့ပြောချင်တာ။ကျွန်တော်အဲ့လိုငြိမ်းစားယူတဲ့ချိန်မှာဗမာပြည်က Mobile Phone ကလည်းတက်လာတဲ့ချိန် Facebook ကလည်းအစားလက်မှားတွေလက်ထဲမှာ Mobile Phone တွေလူတိုင်းလက်ထဲမှာရောက်လာတဲ့ချိန်ဈေးကလည်းပေါ်ပြီးတော့လူတွေကိုရတဲ့ချိန်နဲ့ကျွန်တော်လုပ်တဲ့ချိန်နဲ့ဆိုတော့အဲ့ဒါလူမစွမ်းနှမ်းပါပဲ။ဟုတ်ကဲ့။ဟုတ်ကဲ့ဆရာ။မစွမ်းနှမ်းပါပဲ။ဒါသူကသူဖြစ်သွားတာ။ဟုတ်ကဲ့ပါဆရာ။ဒါမင်းတခုတော့ကျွန်တော်ကစိတ်ထဲမှာဆွဲမြဲယူကြည့်ရဲ။အဲ့ဒါပါလဲဆိုရင်တော့လူငယ်တွေအတွက်ကြောင့်ပြောနေတာပေါ့။ဟုတ်ကဲ့ပါဆရာ။ဘာလို့ပဲလို့လို့ပေါ့နော်။ဟုတ်ကဲ့ဆရာ။ဘယ်နေရာရောက်ရောက်ကိုရောက်ရောက်နေတာအကောင်းဆုံးတာလို့ပါ။ဟုတ်ပါတယ်။တချင်ကြရင်သူကသူချစ်လာပါ။အခြေအနေဖြစ်လာပါလိမ့်မယ်။ညှို့ကိုတော့မလုပ်ဘူး။ဟုတ်ကဲ့ဟုတ်ကဲ့။ညှို့ကိုမလုပ်ဘူး။ဟုတ်ကဲ့။ကိုလူကိုကောင်းအောင်လုပ်။အဲ့ဒီလုပ်တဲ့အလုပ်ကပေးစမ်းမယ်။ဥပမာကျွန်တော်ဌာနမှရှိတော့ကလည်းဌာနထဲမှာကျွန်တော်သူတင်သားဆရာအများဆုံးရေးတယ်လို့ဟုတ်ကဲ့နောက်ဆောင်းပါအများဆုံးရေးတယ်ဟုတ်ကဲ့ဆရာကော့ကိုစူးစမ်းနေတာဟုတ်ကဲ့အဲ့ဒါကြီးကအခုချိန်ကမှဝန်းစားလေးဝန်းစားဟုတ်ကဲ့ပါအခုကျွန်တော်မိုးလေသာကမ္ဘာကြီးတကူလုံးတနိုင်ငံလုံးပြေးနေတယ်ဟုတ်ကဲ့ဆရာမမိုးအန်အောင်လားမသိကြောကြောတဲ့လို့ရဟုတ်ကဲ့ဆရာဟုတ်ဒါပေမဲ့ကျွန်တော်ကနောက်ကပါရှိသွားတယ် ID ရှိသွားတယ် ID ရှိသွားပြီကျွန်တော်အမှန်တမ်းပြောရင်အခုလက်ရှိဘဝကိုကျွန်တော်ဘဝမှာအကျိုက်ဆုံးပဲကျွန်မတို့လည်းကြိုက်တယ်ဆရာအကျိုက်ဆုံးပဲဘာလို့လဲဆိုတော့နံပါတ်1လွတ်လပ်တယ်နံပါတ်2ပြိုတယ်နံပါတ်3လူတွေနဲ့ထိတွေ့ရတယ်ထိတွေ့ရတယ်အရသာအရှိဆုံးကတော့ course decision နဲ့ကိုပဲလေဟုတ်အရသာအရှိဆုံးကတော့လူတွေရဲ့မေတ္တာကိုမေတ္တာရယ်ဆရာကြီးရဲ့ fan တွေလည်းအများကြီးပဲလေတစ်ခေါက်ဆရာနေမကောင်းဖြစ်လိုက်တဲ့အခါမှာစူတောင်းပေးလိုက်ကြတာဆိုတော့ကျွန်တော်တို့တော့ပါတယ်ကျွန်တော်ရဲ့ Facebook ကအဲရိုကျက်နှစ်ခုပေါ့နော် information and education လို့ကျွန်တော်သတ်မှတ်ထားတာပါဟုတ်ကဲ့ဆရာသတ်မှတ်ထားတဲ့အခါမှာဟိုအကြောင်းအရာတခုကိုအကြောင်းအရာတင်လိုက်တာ information ပေါ့ဟုတ်ကဲ့ဆရာဒါမှဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ရှင်းပြတာပေါ့ဟုတ်ကဲ့ရှင်းပြတာလည်းတသက်အချိန်ကုန်ခံပြီးလုပ်ပါတယ်ဟုတ်ကဲ့ဆရာအဲ့ဒါတော့ education ပေါ့ဟုတ်ကဲ့ပါဆရာအခုဆိုနေရပါကြီးသွားရင်နေရလူတွေကဒီစကားတွေပြောရင်ကျွန်တော်သိပ်ပီတီဖြစ်တာပဲဟုတ်ကဲ့ဆရာအဲဆရာကြီးအခုနောက်ပိုင်းဆိုရင်ရှေ့လေးပြေးလိုက်နေလာတော့မှာပေါ့နော်အဲကြောက်ပြန်နေတော့တော့ပြောတာဟုတ်ကဲ့တော့ပြောတာကျွန်တော်ဝါဟာရကိုအဲကျွန်တော်ရင်ပါသွားပြီမိုးတွေကဒီနေ့နေလိုက်တာအဲ့ဒါမုန်တိုင်းကြီးအဖြစ်နေလို့နဲ့တူတယ်ဟဲဟဲပြောလာပြီဆရာမရဲ့အဲ့လိုဒီစကလုံးမိုးလေဝသစကလုံးမိုးလေဝသတန်းကြီးရောသူဟိုဒါကြီးရဲ့သဘောတော်ပါဘာလဲသူတို့သိလာကြလွယ်လွယ်ကူကူသုံးဆွဲလာကြအကုန်လုံးသုံးဆွဲလာကြပြီဆရာကြီးနေနေကောအခြားဝါသနာပါတဲ့အလုပ်ဒီအကစားအမှုပညာတခြားဘာတွေရောလုပ်ဖြစ်ပါသေးတယ်ဆရာ
ကျွန်တော်နည်းနည်းပါးပါးစီဝါဒပါတာတော့အခုတော့မလုံနိုင်တော့ပါဘူးလေငယ်ငယ်တုန်းကတော့အားကစားပေါ့ဟုတ်ကဲ့ဆရာအားကလည်းတစ်ခုပါပဲဗောလီဘောပါပဲဟုတ်ကဲ့ဗောလီဘောကိုကျွန်တော်ကျောင်းလေရွေးစင်တော့မြို့နယ်လေရွေးစင်ဒီချစ်ခဲ့ပူပါတယ်ဟောဆိုတော့အဲ့ဒါလေးတော့တော်တော်နှစ်သက်တယ်ပေါ့ဟုတ်ကဲ့ပါဆရာဘောလုံးကတော့ကြည်ကြပဲဝါနာပါတယ်ကနောက်တော့ဝါနာမပါဟုတ်ကဲ့အဲ့ဒါလည်းသတင်းကြပါတယ်နောက်ဝါနာတစ်ခုကတော့တခြင်းဆိုတာပေါ့ဟုတ်ဟုတ်ကဲ့တခြင်းကြိုက်တာဆိုတော့တော့ဒီလောက်မဟုတ်ပါဘူးတခြင်းနားထောင်တာတိတ်တော့ကြာဟောဟုတ်ကဲ့အဲ့နားထောင်တာတအားများလာတော့တခါလေကြတော့အဲနည်းနည်းဆိုပြစ်တာပေါ့ဆိုပြစ်တာဟုတ်ကဲ့အဲ့ဆိုပြစ်တော့လေဒီရမြောက်ပြီးတာပေါ့ကောင်းတယ်ကောင်းတယ်ဆိုတော့ဘုဆက်ဆိုရတာပေါ့ဆိုပြတာโอเคအဲ့ဒါလည်းသတင်းကြပါတယ်ဆရာကြီးဘုလုံးမွေးဝါဒနာပါတယ်တခြင်းဆိုတာဝါဒနာပါတယ်သတင်းကြပါတခြင်းဆိုတာတော့ဆရာကြီးကတော့တားမယ်မထင်ပါဘူးဘုလုံးမွေးကြည့်တာရောတားလीလားမသိဘူးအဲဆေးရုံရောက်သွားပြီကအဲ့ဒီကမမရရအာဆီယံပွဲပါပဲအဲ့ဒီအင်ဒိုနီးရှားနဲ့ပွဲမှာကြည့်နေတော့9မိနစ်ပဲရှိသေးတယ်အဲ့ဒါအတက်ကြီးပြီးရောက်သွားတာဆိုတော့အဲနောက်ပိုင်းတော့သတိထားကြည့်ရတော့သိသိပြီးတော့ဟိုအခြေအနေကရှုံးတော့မယ်ကြည့်မကြည့်တော့ဘူးဟုတ်ကဲ့ဟုတ်ဟုတ်ကဲ့ဆရာကြီးနဲ့စကားပြောတာအရန်ကောင်းပါတယ်ဆရာကြီးရရှိခဲ့တဲ့စုရစိတ်တွေဆရာကြီးစူးစမ်းခဲ့တာတွေကဒီရရှိခဲ့တဲ့စုရစိတ်တွေတဲ့အများကြီးပိုတယ်ဆိုတာကိုလေကျမတို့ဒီမိုးလေဝသပရိသတ်တွေအားလုံးကယုံကြည်လေးစားပြီးတော့အားပေးလက်ပါဆရာကြီးကျမပါစေလို့လည်းဆုတောင်းရင်းနဲ့ကျမတို့မြန်မာနိုင်ငံရဲ့မိုးလေဝသအခြေအနေတွေကိုအကောင်းဆုံးဆက်လက်အကြံဉာဏ်ပေးကြညာပေးနဲ့ညစက်တဲ့တွေအတွက်လည်းဆရာကြီးအကောင်းဆုံးနေ sharing လုပ်ပေးနိုင်ပါစေလို့ဆုတောင်းပေးပါတယ်တကယ်ကိုအပြေအဝနဲ့ဆုတောင်းပေးချင်တာတော့ဆရာကြီးကျမ်းမာသက်ရှိပါစေလို့ဆုတောင်းပေးချင်ပါတယ်ဟုတ်ပါတယ်ဟုတ်ကဲ့ပါရှင် 7A TV ကြည့်တဲ့ပရိသတ်ကြီးအားလုံးကျမ်းမာရှင်လန်းကြပါစေကျမတို့ရဲ့ဒီနိုင်ငံမှာပေါ့နော်ထူးချွန်မှုတွေစည်ရနာတွေတရားတရားတွေနဲ့ကျွမ်းကျင်မှုတွေကိုပေါင်းဆက်ပြီးတော့လူထုအတွက်အကျိုးပြုနေတဲ့ပြည်သူတွေကပြည်သူပညာရှင်တွေမြောက်များစွာရှိပါတယ်ဒီထဲမှာလည်းဆရာကြီးကတူအပါဝင်ဖြစ်ပါတယ်ကျမတို့အားလုံးဟိုးအရင်ကတည်းကပို့ပြီးတော့နားလေယုံကြည်လက်ခံပြီးတော့ပို့ပြီးတော့လေးစားလာတဲ့ပညာရှင်တူလည်းဖြစ်ပါတယ်ရှင်တဘာဝဘေးဒဏ်ဆိုတာအခုခေတ်မှာပို့ပြီးတော့တည်တာလာပါတယ်ကဘာကြီးကလည်းပူနွေးပျက်စီးလာတဲ့အတွက်ကြောင့်မို့ကျမတို့တွေကဒါတွေကိုနေ့စဉ်နဲ့အမျှအချိန်နဲ့အမျှမပြတ်မလတ်သတင်းတွေရယူနေဖို့လည်းလိုပါတယ်ဒီအတွက်ကျွမ်းကျင်တဲ့ပညာရှင်တွေရဲ့စဉ်ဆက်မပြတ်သတင်းပေးမှုတွေကလည်းလိုအပ်လျက်ရှိပါတယ်ရှင်ဒါကြောင့်မို့လို့ 7A TV ကြည့်ရှုနေကြတဲ့ပရိသတ်ကြီးအားလုံးလည်းဆရာကြီးကိုကျမ်းမာချမ်းသာပါစေကြောင်းဆုမွန်ကောင်းတောင်းရင်းပရိသတ်ကြီးအားလုံးလည်းတဘာဝဘေးဒဏ်တွေကလွတ်ကင်းကြပါစေ။တာယာဝါပြောတဲ့ကျမတို့ရဲ့နိုင်ငံတော်အစ်ကြီးမှာပျော်ရွှင်စွာအောင်မြင်စွာနဲ့ရှင်သန်ရပ်တည်နိုင်ကြပါစေလို့ဆုမွန်ကောင်းတောင်းလိုက်ပါရရှင်။